မူမင် iko, းရ is ဲ့ချောင်းဆောင်မြုံနယ်အတွင်းစစ်ကောင်စီထုတ်ပြန်ထားတဲ့ညမထွက်ရအမိန့်ကိုအော်တိုဘားလ29ရက်နေ့ကနေစပြီးပြန်တဲ့ရုပ်သိမ်းလိုက်တယ်လို့ဒီသတင်းကနေလည်းသိရပါပါတယ်။စစ်ကောင်စီဟာအာနာသိန်းကာလာအတွင်းနေပြည်တော်ချုပ်ရဲ့အကြောင်းပြချက်နဲ့ချောင်းဆောင်မြုံနယ်ကိုည7ရက်ပိုင်းကနေမနက်4နာရီအထိညမထွက်ရအမိန့်ပုံမှန်134လေးထုတ်ပြန်ထားတာပါ။အဲဒီညမထွက်ရအမိန့်ကိုအော်တိုဘားလ29ရက်နေ့ကနေစပြီးပြန်တဲ့ရုပ်သိမ်းလိုက်ကြောင်းစစ်ကောင်စီရဲ့ချောင်းဆောင်မြုံနယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနကနေအသိပေးထုတ်ပြန်လာတာဖြစ်ပါတယ်။ ညမထွရအမိတ်ပြန်လေရုပ်သိမ်းလိုက်တဲ့အတွက်အစီပြေမှုတွေရှိပြီမဲ့မြို့နယ်ချင်းဆက်မော်လမြိုင်မြို့မှာညမထွရအမိတ်ဆက်ရှိနေတာကြောင့်ကျမရည်ကိစ္စတွေအတွက်အခက်အခဲရှိနေတည်တယ်လို့ဒေသခံတွေကပြောဆိုပါတယ်။ချောင်းစုံမြို့နယ်ဟာအာနာတဲသနစ်ခွဲကြော်ကာလအတွင်းလက်နက်ကင်တွန်လိုင်းအင်အားစုနဲ့ဆစ်ကောင်စီတက်တို့အကြအပြန်လှန်ပြက်ကတ်မှုတချို့ရှိခဲ့ပြီမဲ့နောက်ပိုင်းမှာတော့တွန်လိုင်းအင်အားစုရဲ့လှုပ်ရှားမှုတွေမရှိတော့နေပါသွားတာပါ။ဆစ်ကောင်စီဟာညမထွရအမိတ်ကိုမြူမီနေရဲ့ချောင်းစုံမြို့နယ်တခုတည်းကိုပဲရုပ်သိမ်းခေတာဖြစ်ပြီး ကျဉ်ွနယ်တွေဖြစ်တဲ့မူတော့တမှုဇက်တထုံပေါံညွနယ်တို့ကတော့ည7ညကနေမနက်4ညအထိအချိန်ပြောင်းလဲသတ်မှတ်ခဲ့ပါတယ်။ဒါပေမဲ့မူမိနယ်ရဲ့မြို့တော်မော်လမြိုင်ကတော့အချိန်ပြောင်းလဲသတ်မှတ်တာမရှိဘဲအရင်ထုတ်ပြန်ထားတဲ့ည7ညကနေမနက်4ညအထိညမထွက်ရအမိဆက်ရှိနေတာပါ။တိုက်ပွဲတွေမှာကြကနာဖြစ်ပွားနေတဲ့စိုက်ထုံနယ်ဘီလင်းညွနယ်အပြင်ဆေးအုပ်ချုပ်ရေးညညထားတဲ့ရေးညွနယ်မှာတော့ညမထွက်ရအမိအချိန်ပြောင်းလဲမှုမရှိပါဘူး။